သမားတမကရဲ့ပထမဆုံးချိန်ထမင်းနဲ့ထိုးဝဲခံတော်ကိုဖေဖော်ဝါရီလ24ရက်နေ့ကရန်ကုန်တိုင်းဒေသကြီးကုံမှုမြို့နယ်မှာကျင်းပပြုလုပ်ခဲ့ပါတယ်။အဲ့ဒီထမင်းနဲ့ပွဲတော်ကိုရန်ကုန်တိုင်း၊ဧရာဝတီတိုင်း၊မန္တလေးတိုင်း၊စကိုင်းတိုင်း၊ပဲခူးတိုင်းနဲ့ကုံမှုမြို့နယ်တို့ကလည်းသမားအယောက်150ကျော်ကအဖွဲ့၅ဘွဲကိုကိုစားပြုရှင်ပြိုင်ခဲ့ကြပြီးချွေညဝါစီရော၊မခွေးကျောင်းတိုက်စီရော်နဲ့ကုံစင်းလုံးကြာစင်ရေးဖွဲ့ကကိုထင်ကျော်တို့လည်းတက်ရောက်ခဲ့ကြပါတယ်တောင်ကလေးသမားတွေဆက်ပြူခဲ့တဲ့ကောက်ပဲတင်နေတွေကနေအခုလိုထမင်းတွေဘွဲကိုကျင်းပရတာဖြစ်တယ်လို့ press စီစဉ်ပေးတဲ့သူတို့ဖြစ်တဲ့ message တွေကပြောပါတယ်ဒီတောင်ကလေးသမားဆိုတာညာသမားလယ်သမားပေါ့နော်ဒီကောက်ညင်းဆန်ကိုပေါ့တောင်ကလေးသမားလယ်သမားတွေကစိုက်တယ်ပေါ့နှမ်းနဲ့မြေပဲကိုဒီညာသမားတွေကစိုက်တယ်ပေါ့နော်ဒီအုံကြီးနဲ့ထင်းကိုကြတော့ခြံသမားတွေကစိုက်တယ်အဲ့တော့ဒီပေါ့နော်ဒီထမင်းတွေဆိုတဲ့ဥစ္စာဖြစ်ပေါ်လာဖို့အတွက်ဒီပိုင်ရှင်အဆင့်တွေဖြစ်တဲ့ဒီတောင်ကသမားရာသမားကိုင်းချမ်းသမားတွေကနေပြီးတော့ဒီတောင်သမားတန်တဲ့ဒီထမင်းနေပွဲကိုကျင်းပတဲ့အခါမှာပို့ပြီးတော့သဘာဝကျမယ်ဆိုတော့ဒီမှာထင်တယ်ဒါကြောင့်မို့တောင်သမားတွေသားလို့ဒီမှာဖိတ်ပြီးတော့ဒီတောင်ကထမင်းနေပွဲကိုကျင်းပလုပ်ပေးပြဖြစ်ပါတယ်ဒီဝဲချက်ကတော့ပိုင်ရှင်အဆင့်တွေဖြစ်တဲ့တောင်သူနယ်သမားတွေသူတို့စိုက်ပျိုးထားတယ်သူတို့ထုတ်လုပ်ထားတယ်သူတို့ရဲ့သီးနှံတွေကိုသူတို့ကိုယ်တိုင်ထမင်းနေပွဲကျင်းပတယ်ဆိုတာမျိုးဒီမှာဖြစ်စေချင်ပါတယ်အဲ့ဒီထမင်းနေတို့ပွဲမှာရန်ကုန်တိုင်းကိုစားပြုကွန်းကြံကုန်းဖွဲ့ကပထမဆုရခဲ့ပြီးအလှရှင်တွေနဲ့ပြိုင်ပွဲဆုရရှိခဲ့တဲ့အဖွဲ့တွေကိုဆုချင်းမြင်ပေးခဲ့တယ်လို့သိရပါတယ်။ထမင်းနေပွဲတော်ကိုမနက်9နာရီကစတင်ကျင်းပခဲ့ပြီးညနေမှာတော့တက်ရောက်လာတဲ့တောင်မူလေသမားတွေကသူတို့ရဲ့လေသမားခွင့်ရေးဆုံးရှုံးနေတာခဲ့ရတာတွေကိုကြောက်ကြခဲ့ပြီးမောလဲ2နာရီမှာခန်းနာပြုဆောင်ခဲ့ပါတယ်ရှင်။